အားလုံးပဲမင်္ဂလာပါ Product Base Podcast ကနေကြံလည်ကြိုဆိုပါရစေ Product Manager, Startup Founder နဲ့ Entrepreneur တွေအတွက်အသုံးဝင်မဲ့အကြောင်းအရာတွေကို Audio Book နဲ့ Podcast ကနေတစင်အပတ်စဉ်ဝင်ပြသွားမှာဖြစ်လို့ Coffee တောင်းရင်သင်ချိန်တွေကို Product Base Podcast နဲ့ကုံဆုံးရအောင် Product Base ကနေဒီတစ်ခေါက်ဝင်ပြပေးခြင်းတဲ့အကြောင်းအရာကတော့5မိနစ်စာ Product Management ဖြစ်ပါတယ်ကျွန်တော် product management career ကိုစဝင်တော့ကအမေခံရအများဆုံးမိကွန်က product manager ကဘာလဲဆိုတာပါပဲအဲ့ဒီ product manager ကဘာလဲဆိုတာကို product base ရဲ့စောင်းမရီမှာရေးပြသလိုအခုနောက်ပိုင်း product base ရဲ့ course တွေ podcast တွေမှာလည်းအများတန်းထည့်ပြောလို့ရှိပါတယ်ဒီတစ်ခေါက်မှာတော့ဒုတိယအမေအများဆုံးဖြစ်တဲ့ product management ကိုဘယ်လိုလုပ်တာလဲဆိုတာကိုဝေမျှပေးခြင်းပါတယ်နားထောင်နေသူတွေမပြင်းရအောင် product management ဘယ်လိုလုပ်ကြမလဲဆိုတာကို5မိနစ်စာအချင်းချင်းပြောပြပါမယ် product manager တယောက်အနေနဲ့အလုပ်စလုပ်ပြီးဆိုပါစို့အရင်ဆုံးမိမိ product ကိုသိဖို့အရင်စူးစမ်းရပါတယ်ပထမဆုံးမိမိ product တွေကို breakdown ခွဲခြားပြီးလေ့လာရပါတယ်ဥပမာ customer သုံးတဲ့ mobile app ကတစ်ခု operation ကသုံးတဲ့ system ကတစ်ခုစသဖြင့်ပေါ့ဒီ platform နဲ့ product တွေကိုကိုကိုတိုင်းစမ်းကြည့်သုံးကြည့်ရပါမယ် product တွေကိုကောင်းကောင်းလေ့လာပြီးတဲ့အခါမှာတော့နောက်တစ်ဆင့်အနေနဲ့ product roadmap တည်ဆောက်ဖို့ပါ product roadmap ဆိုတာက planning လုပ်တာပါပဲကို product ကိုအောင်မြင်ခြင်းရင် plan ဆွဲပြီး strategy တည်ချာချတာကအကောင်းဆုံးဖြစ်ပါတယ် product roadmap ဆွဲနည်းတွေအများကြီးရှိပါတယ်ကျွန်တော်ကတော့ now next later roadmap ကိုသုံးတာများပါတယ်roadmap တစ်ခုထဲမှာထည့်မယ်ဆိုရင်နံပါတ်1အဓိက core feature တွေနံပါတ်2 strategic feature တွေနံပါတ်3 quality feature တွေဆိုပြီး group 3ကိုခွဲပါတယ်အဓိက core feature တွေဆိုတာကသင် business ကအဓိက service ပေးတဲ့ feature တွေပါ strategic feature ဆိုတာကတော့သင်ရဲ့ product ကိုဝင်ငွေအရရောပြိုင်ဘက် data ထဲမှာပါပုံမကောင်းမွန်စေမဲ့ feature တွေဖြစ်ပါတယ်နံပါတ်3ဖြစ်တဲ့ quality feature တွေကတော့သင် product မှာရှိတဲ့ပြုပြင်သင့်တဲ့ feature တွေ error တွေ technical debt တွေဖြစ်ပါတယ်။အဲဒီတော့ feature request တွေလာရင်ဒီ group တစ်ခုခုတွေကိုပြေးပြီးထည့်ပါတယ်။ဒီလိုထည့်တာက strategy ကြကြစဉ်းစားတဲ့အခါအထောက်အကူဖြစ်ဖို့ပါ။ဒီ roadmap ထဲထဲမဲ့ feature တွေကဘယ်ကလာမှာလဲ။ဒါကတော့တတိယအဆင့်ဖြစ်ပါတယ်။ feature request တွေကို record လုပ်ရမယ်။feature request တွေကနေရာပေါင်းစုံကလာနိုင်ပါတယ် customer ရစီကလာနိုင်တယ်လို့ internet department ပေါင်းစုံကလည်းလာနိုင်ပါတယ် product manager တယောက်အနေနဲ့အဲ့ဒီ feature request တွေကို filter လုပ်ပြီး record လုပ်ရပါတယ် customer စီက feature request လာရင်အဲ့ဒီ feature က customer ဘယ်နှယောက်စီမှာကြုံတွေ့နေရလဲဆိုတာကိုလေ့လာသင်ပါတယ် internet ကလာရင်တော့ request လုပ်တဲ့ department ကိုပေါ်မူတည်ပြီး feature request တွေကို record လုပ်ရပါတယ်။ဥပမာဒီ feature ကသူတို့ရဲ့ day to day အလုပ်တွေကို blogger ဖြစ်စေလား workaround solution ရောရှိလားဆိုပြီးချင့်ချိန်တာမျိုးပါ။ဖြည့်ရှင်းသင့်တဲ့ feature တွေရှိလာပြီဆိုရင်တော့နောက်တစ်ဆင့်အနေနဲ့ prioritize လုပ်ရပါတယ်။ prioritization က product manager တယောက်အနေနဲ့အရေးကြီးဆုံးအလုပ်တွေကတစ်ခုလို့ကျွန်တော်ထင်ပါတယ်။prioritization ပြီးတော့နောက်တစ်ဆင့်အနေနဲ့ကမိမိရဲ့ product roadmap ကိုကုမ္ပဏီက stakeholder တွေကို present လုပ်ပြရပါတယ်။မိမိ product roadmap ကသူတို့ရဲ့ expectation နဲ့သွားကျင်တဲ့ business goal နဲ့ align ဖြစ်ရလားဆိုတာကိုအကျိတ်နဲ့ဆွေးနွေးကြပါတယ်။နောက်ဆုံးမှမိမိဆက်သွားနိုင်တဲ့ product roadmap ရပါပြီ။ဒီအထိဆိုရင်တော့ product management ရဲ့လုပ်ငန်းဆောင်တာက90ရာခိုင်နှုန်းပြီးပြီလို့ပြောလို့ရပါတယ်။နောက်ထပ်50ရာခိုင်နှုန်းရဲ့အစကတော့ development လုပ်ဖို့ ready stage လုပ်ရတာပါဆိုလိုတာက roadmap ထဲက features တွေကို development team နဲ့ဆက်ဆွေးနွေးဖို့ user story တွေ epic တွေ PRD တွေအဖြစ်တောင်းလဲရပါတယ် documentation လုပ်တဲ့အဆင့်လို့ပြောလို့ရပါတယ်ပြီးပြီဆိုရင် development team နဲ့ထိုင် prioritize လုပ်ထားတဲ့ product roadmap ကိုပြပြီးရင်သူတို့နဲ့အတူ sprint planning တွေလုပ်ကြပါတယ်best sprint မှာဘာကိုထည့်လို့ရတယ်ဘယ်လိုခွဲလို့ရတယ်ဆိုတာကိုအသေးစိတ်ဆွေးနွေးကြပါတယ် roadmap က general overview ဆိုရင် sprint planning ကတော့ detail overview ပါ
sprint planning ကိုတော့ user က block ဖြစ်နေပြီလား issue ဒါမှမဟုတ် feature က impact ကြီးနိုင်လား develop လုပ်ဖို့အချိန်ကြကြယူနိုင်လားစတဲ့အချက်၃ချက်ကိုကြည့်ပြီး this sprint နဲ့မှာထည့်သင့်မထည့်သင့်ဆုံးဖြတ်ကြလေရှိပါတယ် develop လုပ်နေတဲ့အချိန်မှာ product manager အနေနဲ့ sprint status ကို communicate လုပ်ရပါတယ်Communication က Product Manager အတွက်တော့အရင်အရေးကြီးပါတယ်။ထင်နိုင်ရင် Monthly ဒါမှမဟုတ် Bi-weekly Meeting တွေကို Feature Owner တွေ Executive တွေနဲ့အတူ Keep Inform လုပ်သင့်ပါတယ်။ဒီနေရာမှာ Product Manager တယောက်အနေနဲ့နောက်တစ်ခု Involve လုပ်ရတာကတော့ Release Plan သို့မဟုတ် Go to Market Plan ဖြစ်ပါတယ်။အရာတွေအားလုံးပြီးသွားရင်တော့နောက်ဆုံးအဆင့်အနေနဲ့ Post Release ကို Catch up လုပ်ရတာပါ။ဒီနေရာမှာအသက်ကတော့ data နဲ့ feature တွေကိုကောင်းကောင်းအလုပ်လုပ်နေလားဆိုတာစမ်းစစ်ရတာပါပဲ data မှာတော့ qualitative data ရော quantitative data ရောကိုကြည့်ရပါလိမ့်မယ် executive management ကို powerpoint ဖြစ်ဖြစ် present ပြ team training လုပ်ရမယ်ဆိုရင် user guide တွေလုပ် internet announcement တွေလုပ်ရမယ်ဆိုရင် release email တွေရေးနောက်ထပ် feature improvement တွေရှိရင် documentation နဲ့ထက်စသဖြင့်လုပ်ရပါတယ်အဓိကကတော့ everything under control ဖြစ်နေဖို့ပါ။ဒါရီက product management ဘယ်လိုလုပ်ကြလဲဆိုတာကိုအချင်းချင်းဖော်ပြပေးတာပါ။တက်နိုင်သလောက်ခြုံငုံရေးထားတာမို့နည်းနည်းတော့များနေပါလိမ့်မယ်။ဒါအကုန်မဲလားဆိုရင်တော့မဟုတ်သေးပါဘူး။ design ဘိုင်းတွေ data analyst ဘိုင်းတွေ customer interview တွေစသဖြင့်ကိုယ့်ရဲ့အလုပ်ပေါ်မူတည်ပြီးပါဝင်ရတာရှိတတ်ပါသေးတယ်။ကျွန်တော်ဖော်ပြထားတဲ့အဆင့်တွေကိုလေ့လာကြည့်ရင် product management ကိုဘယ်လိုလုပ်တာလဲဆိုတာကိုတိမိခောက်မိမယ်လို့ထင်ပါတယ် product base ရဲ့ audio book ကိုနားဆင်ပြီးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်နောက်ထပ်နားဆင်ခြင်းတဲ့အကြောင်းအရာတွေရှိရင်လည်း product base website နဲ့ facebook page တို့မှာ request လုပ်နိုင်ပါတယ် product base မှာ product သမားအချင်းချင်း idea တွေ knowledge တွေနဲ့ experience တွေ share ဖို့နွေ့နွေ့ထွေ့ထွေ့ဖိတ်ခေါ်ပါတယ်ProductBaze ရဲ့ audiobook ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်